ဒေသတွေမှာရှိတဲ့မဲရလက်တွေကိုမဲပေးပြီးနောက်တနေ့အကြာမှာထုတ်ပြန်သွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကနေပြောကြားခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကနေသွာလာရခက်ခဲတဲ့ဒေသတွေကမဲရလက်တွေကိုလမ်းပန်းခရီးအပေါ်မူတည်ပြီးမဲပေးပြီးနောက်နေ့မှသာထုတ်ပြန်ကြေညာသွားမှာဖြစ်တယ်လို့အောက်တိုဘာလ23ရက်နေ့ကနေပြည်တော်မှာရှိတဲ့ကမ်ဘောစတရီဟိုတယ်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံသားရေးဝန်ကြီးဌာနတို့ပူးပေါင်းပြုလုပ်တဲ့ရွေးကောက်ပွဲအကျိုးရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။ရွေးကောက်ပွဲကဒါဘယ်လောက်မှမလို့တော့ဘူးเนาะဒီနေ့နဲ့တွေ့ကြည့်မယ်ဆိုလို့ရှိရင်ဒါ73ရက်လောက်ပဲဒါလူတော့တယ်။အခုဆိုလို့ရှိရင်ဒါရွေးကောက်ပွဲနဲ့ဆိုင်တဲ့သတင်းအကြောင်းအရာပေါ့အဓိကကဒီတော်လာခက်ခဲနေတဲ့ဒေသတွေမှာရှိတဲ့မဲရလက်တွေဒါတွေဆိုရင်ဒါမဲပေးပြီးနောက်တနေ့မှသာထုတ်ပြန်ကြေညာသွားမယ်အကြောင်းအရာ။ဟုတ်ပါတယ်။ဒီမှာဆိုလို့ရှိရင်ဒီရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပေါ့เนาะသူတို့ရဲ့ဒီပြောဆိုမှုတွေအရဆိုရင်ဒီမဲပေးခွင့်ရှိတဲ့လူဦးရေအများဆုံးမြို့နယ်ဒီဟာဆိုရင်ဒါရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်ဖြစ်ပြီးတော့လူဦးရေပေါ့เนาะ9သိန်းကျော်မဲဆင်းမှာပါရှိနေတယ်ဆိုပြီးသိရပါတယ်။ဒုတိယအများဆုံးအနေနဲ့ကတော့ဒါလူဦးရေ3သိန်းကျော်မဲပေးခွင့်ရထားတဲ့ဒီဘိုးမျိုးဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒီမှာဆိုရင်တော့ဒီမဲပေးခွင့်ရရှိထားတဲ့ပေါ့เนาะအ ਨੇ ဆုံးမျိုးဒီဟာကတော့ဒါကချင်ပြည်နယ်မှာရှိတဲ့ဒီအင်ဂျန်ရန်ကျေးရွာဖြစ်ပြီးတော့လူဦးရေအနေနဲ့ကလည်းပဲဒီ1400ကျော်သာမဲပေးမှာဖြစ်တယ်ဆိုပြီးသိရပါတယ်။ကိုကိုကျွန်းအနေနဲ့ဆိုရင်လည်းပဲလူဦးရေပေါ့เนาะဒီ1600ကျော်မဲပေးခွင့်ရရှိထားတယ်ဆိုပြီးတော့လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကနေပြီးတော့ပြောဆိုထားပါတယ်။အခုဆိုရင်ဒီရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌပြောဆိုထားရတဲ့ပတ်သက်ပြီးတော့လည်းပဲပြဿနာတွေကိုခုလိုမျိုးဖွင့်ပြပေးလိုက်ရပါတယ်ခင်ဗျာ။မဲဆန္ဒရှိအ ਨੇ ဆုံးမြို့နယ်များမှာကချင်ပြည်နယ်အင်ဂျန်ရမြို့နယ်မှာ1400နဲ့ရှိဦး။ရန်ကုန်တိုင်းဒေသကြီးကိုကဲကျွန်းမြို့နယ်တွင်1580ဦး။ကချင်ပြည်နယ်စံပရဘုံမြို့နယ်တွင်2029ဦး။ရန်ကုန်တိုင်းဒေသကြီးစိတ်ကမ်းမြို့နယ်တွင်1230ဦးနဲ့ကချင်ပြည်နယ်စောလုံးမြို့နယ်မှာ1826ဦးဖြစ်ပါတယ်။ဟုတ်ပါရဲ့ကိုဒီလာမယ့်နိုဝင်ဘာ၈ရက်နေ့မှာပြုလုပ်မယ့်အထွေထွေရွေးကောက်ပွဲကာလအတွင်းမှာကြိုတင်မဲတွေကိုမဲယုံပိတ်တဲ့ညနေ၄နာရီပေါ့နော်ညနေ၄နာရီမှာစတင်ရှည်သွက်သွားမှာဖြစ်ပြီးတော့ရလက်တွေကိုတခါတည်းထုတ်ပြန်ကတ်ထားမယ်လို့လည်းဦးတင်အေးအနေနဲ့ပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့မဲယုံတွေကထွက်ပေါ်လာတဲ့ရလက်တွေကိုသက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်ရွေးကောက်ပွဲကော်မရှင်ရုံးတွေမှာပဲတရားဝင်ထုတ်ပြန်သွားမှာဖြစ်ပြီးတော့သွာလာရခက်ခဲတဲ့နေရာတွေမှာဆိုရင်နောက်တနေ့မှပဲထုတ်ပြန်နိုင်မှာဖြစ်တယ်ဆိုပြီးတော့လည်းသူ့အနေနဲ့ပြောကြားသွားပါဒါတွေနဲ့ပတ်သက်ပြီးတော့လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးရဲ့ပြောကြားချက်တွေကိုဆက်လက်ပြီးတင်ဆက်လိုက်ရပါတယ်။2015ခုနှစ်နိုဝင်ဘာလ10ရက်နေ့တွင်ကျင်းပပြုလုပ်မိထွေထွေရွေးကောက်ပွဲကိုမှန်ကန်မျှတပြီးပွင့်လင်းမြင်သာလာဖြင့်ဥပဒေညီအကောင့်ထက်ပေါ်ကျင်းပနိုင်ကြိုးပမ်းဆောင်လည်းရှိပါတယ်။လောလောဆယ်တရားမျှတပြီးအများအပြားလက်ခံသောရွေးကောက်ဖြစ်ရွေးကောက်ပွဲဖြစ်စဉ်နိုင်ငံရေးပါတီများလူမျိုးဖွဲ့စည်းများမီဒီယာများနိုင်ငံတော်အစိုးရနဲ့နိုင်ငံတကာမိတ်ဆွေဖွဲ့စည်းများမှလည်းအားပေးကူညီမယ်လို့ယုံကြည်ပါကြောင်းပြောကြားရင်းဒီကုန်းချော့ကျွန်တော်ဆိုရင်ဒါကော်မရှင်ဥက္ကဋ္ဌကြီးကိုယ်တိုင်လည်းပဲဒါကုန်းအင်တာဗျူးထဲမှာလည်းပြောဆိုသွားခဲ့တယ်ပေါ့နော်အဓိကဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဒီပွင့်လင်းမြေသားဆိုတာလှုပ်ဆောင်မှုဒါတွေကတကယ်ကိုပဲအရေးကြီးတယ်ဒီမှာဆိုရင်ဒီမဲရလက်တွေပေါ့ဒီဟာတွေဆိုလို့ရှိရင်လည်းပဲဒီမှာဒီမဲတွေဆိုရင်စတင်ရွေးထားညနေ၄နာရီမှာစတင်ရွေးတက်မယ်ရလက်တွေလည်းပဲတခါတည်းကတ်ထားမယ်ဆိုတဲ့အခါကျတော့ဒါကတော့တကယ်ကိုပဲပွင့်လင်းမြေသားဖို့ဒီမဲရလက်တွေနဲ့ပတ်သက်ပြီးပွင့်လင်းမြေသားဖို့တွေကလည်းပဲဒါတကယ်အရေးကြီးတယ်ပေါ့နော်ဟုတ်ကဲ့ပါအခုဆိုရင်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လည်းပဲနိုင်ငံတကာလည်းပဲအတန်းဝန်လည်းပဲစောင့်ကြည့်နေကြတယ်အခုဒီပြီးခဲ့တဲ့ဒီပြပမဲတွေပေါ့နော်ပြပမှာရောက်နေတဲ့ညီမရွှေပြောင်းလုံသားတွေသူတို့တွေဒီမဲစင်းနေပေးတဲ့နေရာမှာဆိုရင်လည်းပဲဒါမဲတွေပြပစုံမပေးရတဲ့အခြေအနေမျိုးတွေရှိခဲ့တယ်ဆိုတဲ့အခါကျတော့အကုန်လုံးကလည်းပဲအခုလက်ရှိဒီနိုဝင်ဘာလ10ရက်နေ့ပေါ့နော်ဒီမှာကျင်းပမဲ့ဒီပြည်내ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အရန်ကိုပဲစိတ်ဝင်စားနေကြတယ်။ဒီဟာနဲ့ပတ်သက်ပြီးပွင့်လင်းမြင်သာမှုလည်းပဲဒါတကယ်ကိုပဲအရေးကြီးတယ်ပေါ့နော်။အခုဆိုရင်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့နိုင်ငံတကာလ ీల စောင့်ကြည့်တဲ့သူတွေလ ీల စောင့်ကြည့်တဲ့သူတွေဆိုလို့ရှိရင်ဒါအယောက်စုပေါင်း9000ကျော်လောက်ထိတော့မှဒါစောင့်ကြည့်သွားမယ်စောင့်ကြည့်သွားမယ်ပေါ့နော်။သူတို့ဆိုလို့ရှိရင်လည်းဒီနိုင်ငံတကာကနေပြီးတော့လ ీల စောင့်ကြည့်ခွင့်ရတဲ့သူတွေအနေနဲ့ပေါ့သူတို့ဆိုရင်လည်းဒါမဲယုံနဲ့ပေါ့နော်15 guide အကွာကနေပြီးတော့လ ీల စောင့်ကြည့်ခွင့်ဒါမင်းမြန်းခွင့်နေရရှိမှဖြစ်ပြီးတော့မဲဆွယ်စီယုံချင်းကိုဆိုရင်လည်းဒါမဲယုံနဲ့ပေါ့နော် guide 900အကွာဒီကနေပြီးတော့ဒါပြုလုပ်နိုင်မှာဖြစ်တယ်ဆိုပြီးတော့လည်းပဲဒါတည်ထားရပါတယ်ခင်ဗျဟုတ်ကဲ့ပါကိုဟုတ်ကဲ့ပါခုဆိုရင်တော့ဒါတင်ဆက်ပေးခဲ့တာကဒီသွာလာရခက်ခဲတဲ့ဒေသတွေမှာရှိတဲ့မဲရလက်တွေဒါတွေဆိုရင်ဒီမဲပေးပြီးနောက်တနေ့မှသာပေါ့နော်ထုတ်ပြန်သွားမယ်ဆိုပြီးတော့ဒါရွေးကောက်ပွဲကော်မရှင်ကနေပြီးတော့ပြောကြားလိုက်တဲ့သတင်းအကြောင်းအရာပေါ့ဟုတ်ကဲ့ပါ